ကျမမိတ်ဆွေများလုံးမင်္ဂလာပါရှင်အောက်တိုဘာလတလစာအတွက်ဗုဒ္ဓဘုသားသမီးရာဟုသားသမီးဗုဒ္ဓဘုညနေခွာရာဟုသားသမီးများရဲ့သိရှိထားတဲ့နေသားသမီးများအတွက်ကိုတလစာကံကြမ္မာများကိုဟောပြောပေးမှာဖြစ်ပါတယ်အရင်ဆုံးအနေနဲ့ကဗုဒ္ဓဘုသားသမီးရာဟုသားသမီးများကျမရှိမှလာရောက်တောင်းဆိုထားတာရှိပါတယ်ဆယ်လပိုင်းအတွက်ကိုအချစ်ရေးအိမ်တော်ကြီးလေးပို့ပြီးတော့ကြည့်ပေးပါတဲ့နော်အိမ်တော်ကြီးအချစ်ရေးမှာဆယ်လပိုင်းအတွက်ပို့ပြီးတော့ထည့်သွင်းပြီးတော့မှတွက်ချက်ပြီးတော့မှဟောပေးပါဆိုပြီးတော့လာရောက်တောင်းဆိုလာတာရှိပါတယ်။ဒါကြောင့်ကျွန်မအနေနဲ့ဗုဒ္ဓဘုရားသမီးရာဟုသားသမီးများအတွက်ဆင်လာပိုင်းမှာဖြစ်ပေါ်လာမဲ့ကံတရားအိမ်တော်ကြီးကံအချစ်ရေးကံများအဓိကအထူးဟောပြောပေးလိုက်မှာဖြစ်ပါတယ်။ဒါကြောင့်ကျွန်မရဲ့ဗီဒီယိုလိုက်ကလေးကိုဗုဒ္ဓဘုရားသမီးဗုဒ္ဓဘုညနေဘွားသားသမီးများကြည့်ရှုနေတယ်ဆိုလို့ရှိရင်တော့အစအဆုံးလေးကြည့်ပေးပါ။အောက်တိုဘာလမှာဗုဒ္ဓဘုရားသမီးများနော်ဗုဒ္ဓဘုညနေဘွားရာဟုသားသမီးများအချစ်ရေးနဲ့ပတ်သက်ပြီးတော့မိမိတို့အနေနဲ့အပြင်ပန်းကြည့်ရင်တော့လှနေတယ်အချစ်ရေးမှာနော်အပြင်ပန်းကြည့်ရင်တော့လှနေတယ်ဒါပေမဲ့အတွင်းထဲမှာခြစားတယ်လို့မျိုးလေးပြိုလဲကြတော့မယ်အနေအထားပေါ်မှာတည်ရှိနေပါတယ်အိမ်တော်ကြီးမှာလည်းဒီတိုင်းပါပဲအပြင်ပန်းကြည့်ရင်အိမ်နဲ့အိမ်ကအရန်လှပါတယ်အတွင်းပိုင်းမှာကြည့်ရင်တော့ဟိုနေရာပျက်စီးယူရင်းနေတာဒီနေရာပျက်စီးယူရင်းနေတာအတွင်းထဲမှာလှိုက်စားပြီးတော့ခြစားပြီးတော့မှပြိုလဲနေတဲ့အတွင်းတကန်နဲ့တည်ရှိနေပါတယ်ဒါကြောင့်ဒီအောက်တိုဘာလမှာအိမ်တော်ကြီးနဲ့ပတ်သက်ပြီးဟောပြောရမယ်ဆိုလို့ရှိရင်တစ်ဖက်ကတော့အရန်တိခံပြီးတော့မှတစ်ဖက်ကအပြင်ဘက်မှာအပျော်အပါမတ်နော်အပျော်အပါတွေမှတ်နေမယ်တငယ်ချင်းမိတ်ဆွေတွေပေါ်များတယ်တငယ်ချင်းမိတ်ဆွေတွေကိုအဓိကဦးစားပေးတယ်ကိုယ့်ရဲ့အိမ်တော်ဘက်ပေါ်မှာတာဝန်ယူမှုတာဝန်ခံမှုတွေမဲ့လာတယ်ပေါ့ပြပြအိမ်တော်ကြီးတစ်ခုကိုတွားနေတယ်ဒီအနေအထားပေါ်မှာရောက်ရှိနေပါတယ်ဒါကြောင့်အဓိကပြောချင်တာကတော့ဗုဒ္ဓဘုရားသမီးရာဟုသားသမီးများဒီလိုကာလရောက်လာပြီဆိုလို့ရှိရင်မိမိတို့အနေနဲ့စိတ်ကိုလှုပ်ချပြီးတော့မှထောက်ပေါက်ပေးလိုက်တယ်လို့မျိုးဒေါသတကြီးတုတ်ပြန်လိုက်မယ်ဆိုလို့ရှိရင်တော့မိမိတို့တစ်သက်လုံးတိဆောက်ထားတဲ့အိမ်တော်ကြီးဟာပြိုကွဲသွားမှာဖြစ်ပါတယ်။ဒါကြောင့်ဒီအခြေအနေကိုကြော်ဖြတ်နိုင်အောင်လို့မိမိတို့အနေနဲ့ကတော့အိမ်မတန်ကိုတိတ်ခံပြီးတော့နေရမှာဖြစ်ပါတယ်။အိမ်မတန်ကိုတိတ်ခံပြီးတော့နေပေးရမှာဖြစ်ပါတယ်။မြင်ရင်လည်းမမြင်ကြအောင်ဆောင်မယ်ကြားရင်လည်းမကြားကြအောင်ဆောင်မယ်ဒီလိုအနေထားပေါ်မှာရောက်ရှိနေတဲ့ကံတရားဖြစ်ပေါ်နေပါတယ်အဲ့တော့အခြေရင်းမှာကြတော့ဒါကတော့အိမ်တော်ကြီးပေါ့နော်အခြေရင်းမှာကြတော့အင်မတန်ကိုရှုပ်ထွေးပါတယ်အခြေရင်းမှာအင်မတန်ကိုရှုပ်ထွေးပြီးတော့မှကြော်ဖြတ်ရမယ်ကံတစ်ခုပေါ်ကြာရောက်နေပါတယ်ဗုဒ္ဓဘုရားသမီးရာဟုသားသမီးကအပြုတ်လူပြိုဆိုလို့ရှိရင်အကြီးအကဲတွေရဲ့စစ်ဆက်ပေးမှုကြောင့်အိမ်တော်ကြာရင်းရှိသွားတာမျိုးတွေဖြစ်တတ်ပါတယ်ဒါမှမဟုတ်မိမိတို့ကိုယ်တိုင်အိမ်တော်ကြမလို့မျိုးအိမ်တော်ပြုလိုက်ရတာမျိုးတွေကိုရလိုက်ပြေးတာမျိုးတွေနော်စိတ်ကိုဖောက်ပေါက်ပေးတဲ့အနေနဲ့အိမ်တော်ပြုတ်ချလိုက်တာမျိုးတွေဖြစ်ပေါ်လာတတ်ပါတယ်ဒီအချိန်ဒီကာလမှာအိမ်တော်ပြုတ်မဆိုရင်တော့လုံးဝမကောင်းသေးပါဘူးကျွန်မအနေနဲ့အကြံပေးချင်တာကတော့ဗုဒ္ဓဘုရားသမီးရာဟုသားသမီးဟာဒီအချိန်ဒီကာလမှာလုံးဝအိမ်တော်မပြုတ်ပါသေးတော့အခြေအနေနဲ့ပတ်သက်ပြီးတော့မှမိမိတို့အနေနဲ့အရင်စိတ်ရှုပ်တွေးမယ်အရင်စိတ်ညစ်ရမယ်သိခံနိုင်ရမယ်ဒါဆိုရင်ဒီအပေါ်မှာပဲမိမိတို့ရဲ့အခြေအနေကပြန်လည်ကောင်းမွန်လာတတ်ပါတယ်မိမိတို့ရဲ့ပြည့်စက်လိုက်တဲ့သိခံမှုတွေကြောင့်ပြန်ပြီးတော့မှကိုယ့်အပေါ်မှာတန်တရားမျက်နှာသာပေးမှုတွေပိုင်ဆိုင်ရမယ်ကာလတစ်ခုဖြစ်ပါတယ်ပြောရမယ်ဆိုရင်အခြေအနေမှာမကောင်းမှုကိုထင်ထားရတာလုံးဝမဟုတ်ပါဘူးပြန်လေကောင်းမွန်လာမယ့်အခြေတစ်ခုကိုပိုင်ဆိုင်ရမှာဖြစ်ပါဥပမာပြောရမယ်ဆိုရင်ဒီအခြေအနေမှာတယောက်နဲ့တယောက်အဆက်အသွယ်တွေပြတ်နေတယ်တယောက်နဲ့တယောက်ဝေးနေတယ်လုံးဝတည်င်းမကြရအောင်ဒါပေမဲ့ပြန်ပြီးတည်င်းကောင်းပြီးကြားရတတ်တယ်ပြန်ပြီးအဆက်အသွယ်ကောင်းပြီးပြန်ရရှိလာတတ်ပါတယ်ဒါတော့အခြေအနေအိမ်တော်လေးကိုအဓိကဦးစားပေးပြီးတော့ဟောပေးလိုက်ခြင်းဖြစ်ပါတယ်ကျမအနေနဲ့ဗုဒ္ဓဘုရားသမီးရာဟုသားသမီးများရဲ့ကံတရားလေးကိုဆက်ပြီးတော့ဟောပြောပေးပါဗုဒ္ဓဘုရားသမီးရာဟုသားသမီးများအောက်တိုဘာလမှာမိမိတို့အနေနဲ့မကြုံဘူးတာကြီးကြုံရမယ်ကာလတစ်ခုဖြစ်ပါတယ်เนาะဒါကတော့မိမိတို့အနေနဲ့ငွေတွေအဆက်မပြတ်ဝင်လာတာမျိုးတွေလအစမှာတွေကငွေကြေးလက်လာပတ်တွေရှင်လန်းလာပါလိမ့်မယ်စုံးပြီလို့ထင်ထားတဲ့ငွေကြေးတွေလည်းပြန်လဲရရှိတတ်ပါတယ်အလှမင်္ဂလာတွေပြုလုပ်ရတတ်တယ်ပထမလုပ်တော့တေးသေးလေးပဲနောက်တော့လုံနဲ့အလှကအကြီးကြီးဖြစ်သွားတာမျိုးတွေဖြစ်ပေါ်လာတတ်ပါတယ်အဲ့တော့အလှအကြီးကြီးပြုလုပ်ရတတ်ပါတယ်ကားဝယ်ဖို့ရည်စူးရတဲ့ဘုရားဘုရားသမီးတွေကားဝယ်ဖြစ်ပါတယ်ကားတွေဝင်လာတတ်ပါတယ်ကားနဲ့ပတ်သက်ပြီးစိတ်ချမ်းသာမှုတွေရရှိတတ်ပါတယ်ဒါပေမဲ့လို့မိမိတို့ရဲ့ရွေးချယ်မှုမှားမှုကြောင့်ကိုရွေးလိုက်တဲ့ကားကခဏခဏပြတ်နေတာမျိုးတွေနော်ဖြစ်တတ်ပါတယ်အထူးဂရုစိုက်ပါ
တကယ်တော့ကိုကကားဝယ်မယ်ဆိုရင်ဒီနှစ်ထဲမှာစိတ်သားလုံးဝမစားပါနဲ့စိတ်သားလုံးဝစားလို့မရပါဘူးเนาะဒီကာလမှာဒီဘက်လမှာအောက်တိုဘာလမှာစိတ်သားလေးရှောင်နေပါဒီလတွေထဲမှာကိုယ့်ရဲ့မိတ်ဆွေအပေါင်းအသင်းတွေစိတ်ဝမ်းကွဲပြီးတော့မှမခေါ်မပြောဖြစ်နေတာကြီးဒီဘက်လမှာပဲပြန်လဲခေါ်ပြောလာတတ်ပါတယ်ကိုယ့်ဘက်မှာပြန်ပြီးတော့အမြင်ကြီးကြည်လင်လာပါလိမ့်မယ်အဲ့တော့တခုတော့အကြံပေးခြင်းနဲ့ဒီလိုလထဲမှာကိုယ့်အနေနဲ့ဘယ်အသင်းအဖွဲ့ထဲမှာဝင်မပါပါနဲ့လူမွေးကိစ္စကြီးလုံးဝမလုပ်ပါနဲ့လုပ်ရင်စိတ်ညရမယ်စိတ်တော့ကရမယ်ပြက်မယ်တိုက်ခံနေပုံမယ်အကြောင်းမို့လူမှုရေးကိစ္စကြီးလုံးဝမလုပ်ပါနဲ့နောက်တစ်ခုအလောင်းကစားနှလုံးထိုးတာသုံးလုံးထိုးတာဘောလုံးပွဲလောင်းတာကြီးလုံးဝလုံးလို့မရပါဘူးလုံးမိတာနဲ့အကုန်ပါသွားမယ်ပို့ရှိတာတွေအကုန်ကုန်သွားမယ်ဒီနေ့ကကောင်းတဲ့ကံလေးပေါ်မှာကောင်းတာတွေလုံးဝကံညာကိုယ့်ပေါ်မှာပေးမှာပါအဲ့တော့ကိုကဒီလထဲမှာဘာသာရေးကိုကအဓိကထားပြီးတော့လုပ်ပေးပါတေချာပေါ့ရင်းနှီးမြှုပ်နှံတဲ့နေရာမှာအောင်မြင်ဖြစ်တော့မှာဖြစ်ပါတယ်အောင်မြင်မှုတွေရရှိမှာဖြစ်ပါတယ်အနုပညာရှင်တွေဘာသာရေးလုပ်ရင်းနဲ့တွားမယ်ဆိုရင်နာမည်ကုန်သတင်းတွေကြော်ကြားမယ်လားတလားဖြစ်ပါတယ်ဆက်တွေရရှိတတ်ပါတယ်အဲ့တော့နိုင်ငံရေးသားသွားမဲ့သူတွေဆိုလို့ရှိရင်လည်းဒိတ်ခံတစ်ခုခုဝင်လိုက်တာနဲ့အော်တိုနိုင်ငံသားကိုရောက်သွားတတ်ပါတယ်လူကြီးအကြီးအကဲအာဏာရှိတဲ့လူကိုကြီးထောက်ပံ့မှုတွေရရှိတတ်ပါတယ်အဲ့တော့ဒီနှစ်ထဲမှာငွေနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီအောက်တိုဘာလမှာငွေချီးတာတွေအတုံးကျန်းတာတွေရှော့ရမှာဖြစ်ပါတယ်အဲ့တော့ငွေနဲ့ပတ်သက်ပြီးကူညီမှုတွေပေးမယ်ဆိုလို့ရှိရင်လုံးဝမရပါဘူးငွေကူညီပေးလို့မရပါဘူးเนาะအဲ့တော့ကိုကငွေပေးလိုက်တာနဲ့ကိုချီကိုဝင်လာမဲ့ငွေတွေကရက်တန့်သွားတဲ့လိုမျိုးတွေလက်ပိတ်သွားတတ်ပါတယ်အဲ့တော့ဘုရားဘူးသားသမီးတွေရာဟုသားသမီးတွေ52နှစ်အရွယ်ရှိနေတဲ့သူမျိုးဆိုလို့ရှိရင်ရုပ်တရက်လေးဖြတ်တတ်ပါတယ်ကျမကြီးဂရုစိုက်ပေးရမှာဖြစ်ပါတယ်ဒါကြောင့်မိမိတို့အနေနဲ့ကတနင်္လာနေ့ညနေ3နာရီမှာကြွေခရားကိုအဖြူတစ်လုံးပေါ်မှာ900အမွေပုံအချိုပေါ့အမွေပေါ့နော်100ထည့်ပြီးတော့နော်စင်းရဲနံပါတဲ့သူလှုပ်ပေးလိုက်ပါအဲ့တော့အဖိုးကြီးကိုခရားအိုးပါရောပြီးတော့လှူဒန်းပေးလိုက်ပါနော်စင်းရဲနံပါတဲ့တက်ကြီးရွယ်ကိုအဖိုးကြီးပေါ့900အမွေအချို100လေးထည့်ပြီးတော့ခရားအိုးလေးအဖြူရောင်လေးပါလှူဒန်းပေးလိုက်ပါအဲ့တော့ဒီကာလလေးထဲမှာငွေကြေးကိစ္စတွေကိုကအဆင်ပြေခြင်းနဲ့ဆိုလို့ရှိရင်တော့ကိုယ့်လက်ထက်မှာငွေပြတ်သွားရင်တော့ငွေထုတ်ပတ်ပြီးတော့ကိုယ်လာပြီးတော့မှယုံကြည်မှုတွေပေးလာတဲ့လူမျိုးတော်ပေါ်လာတတ်ပါတယ်။ဒါကြောင့်ငွေကြေးကိစ္စတွေကအကူအညီရခြင်းနဲ့ဆိုလို့ရှိရင်စိတ်သားရင်အကြံနဲ့ထမင်းနဲ့နေပြီးတော့ကိုယ်ကိုကျွေးပြရမှာဖြစ်ပါတယ်။ဒါကတော့တောက်ကြနေညနေဆောင်မှာကျွေးရမှာဖြစ်ပါတယ်နော်။အမေခဏဗုဒ္ဓဘုရားသမီးများရာဟုသားသမီးများဒီနေ့ဒီကာလမှာကိုယ့်ရဲ့အညံ့ခိုက်ကလေးပြပြောက်ခြင်းနဲ့ဆိုလို့ရှိရင်ကြာပန်းအဖြူရောင်9ပွင့်ကိုယ့်ရဲ့မွေးနိုင်တော့ကလေးမှာလှူပေးပါနောက်တစ်ခုကရွှေကြီး2လက်ဖျားမှာကြက်ချီကက်ကလေးလှူဒန်းပေးပါနော်ရွှေကြီး2လက်ကိုဖျားမှာကြက်ချီကက်လေးလှူဒန်းပြီးတော့မှကိုလိုရဆူတောင်းမယ်ဆိုလို့ရှိရင်တော့ဒီနေ့ဒီကာလမှာအတော်ကိုကံကောင်းတဲ့လတလဖြစ်သွားပါလိမ့်မယ်ကဲဗုဒ္ဓဘုရားသမီးများရာဟုသားသမီးများစိတ်ချမ်းသာခြင်းကိုယ်ကြီးကျမ်းမာခြင်းတွေပြည့်စုံပါစေစိတ်သွားတိုင်းကိုပါလိုရဆန္ဒတွေပြေဝနိုင်ကြပါစေရှင်